ทีนี้พอบยาไปแม่อาจารย์รออิงลิชอินเตอร์ไฟเน็ตอาร์ติเคิลเอแอนโกสเปนมาဆိုလို့ရှင်ပုံစံ၄ခုနဲ့ဖော်ပြပါရစေ။အဲ့အရာတွေကတော့ on una unos unas ဖြစ်ပါတယ်။ masculine form နေမှာအနည်းအနေနဲ့ singular ကို un သုံးပြီးတော့အများအနေနဲ့ plural မှာကြတော့ unos လို့သုံးပါတယ်။ feminine form နေအနေနဲ့ကြတော့အနည်းအနေနဲ့မှာ una ကိုသုံးပြီးတော့အများအနေနဲ့မှာ unas ကိုသုံးပါတယ်။ဒီနေရာမှာအရေးကြီးအမှတ်ထားမှာကြတော့စကားလုံးတစ်ခုက feminine လည်းဖြစ်မယ်ပြီးတော့ singular လည်းဖြစ်မယ်ပြီးတော့အဲ့ဒါစကားလုံးရဲ့အစအစာလုံးက struct map အနဲ့စရမယ်ဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်ရှေ့ဆုံးစကားလုံးကအနဲ့စရတယ်ပြီးတော့အတန်ုံကြတော့အဲ့လေရှေ့ဆုံးစာလုံးမှာမြင့်ပြီးဖတ်ပေးရမယ်အဲ့လိုမျိုးအခြေအနေမျိုးပါဖြစ်ဖြစ်နောက်တစ်ခုကကြတော့ arche r အပေါ်မှာ struct map ပါမယ် struct map ပါရင်ဖြစ်ဖြစ်မပါဘဲနဲ့တကယ်လို့အဲ့လေ arche နဲ့ r အပေါ်မှာအတန်ုံမြင့်ပြီးတော့ကွာ effort သုံးပြီးတော့ဖတ်ပေးရမယ်အခါမျိုးမှာဆိုလို့ရှင်၎င်း noun က feminine ဖြစ်ပေမဲ့လဲသူ့ကို una မသုံးပါဘူးသူ့ကို un လို့ပဲသုံးပြရမယ် okay example အနေနဲ့ဒီမှာကြည့်လိုက်မယ်ဆိုရင် un aula aula မှာအပေါ်မှာ strap mat လေးကိုတရားဝင်မပါဘူး strap mat လေးမပါဘူးဒါပေမဲ့စကားပေါ်တော့အတန်ထွက်ဖတ်တဲ့အခါမှာဆိုလို့ရှင်အောက်လာနောက်ဆုံးကအာအနဲ့ဆုံးထားတယ်အဲ့တော့ဒီအနီရောင်လေးခြေထားတဲ့အာပေါ်မှာအတန်လေးကိုမြင့်ဖက်ပေးရမယ် strap map ပါတဲ့ပုံစံမျိုးပေါ့နော် strap map ပါတယ်လို့မျိုးအတန်မြင့်ဖက်ပေးရမယ်အဲ့အားကြောင့်မလို့ဒီနေရာမှာအောက်လာကသူက feminine ဖြစ်ပေမဲ့လည်း un ကိုပဲသုံးပေးရမယ် una ကိုမသုံးပါဘူးနောက် example တစ်ခုကကြတော့ acha acha မှာသူကအချေအာအပေါ်မှာ strap map မပါဘူးမပါပေမဲ့ဟိုးရှိဆုံးကပြောခဲ့သင်ခန်းစာတွေအတိုင်းပေါ့နော်အတန်ထွက်ပုံသင်ခန်းစာအတိုင်းသူကနောက်ဆုံးစကားလုံးကအနဲ့ဆုံးထားတယ်အဲ့ဒါကြောင့်မလို့သူ့ရဲ့ရှေ့ကစကားစုရဲ့အတန်ထွက်ကိုပို့ပြီးတော့မြင့်ပြီးတော့ထွက်ပေးရမယ်အဲ့အတွက်ကြောင့်မလို့အောက်ကိုစောင့်ဖက်ပေးရမယ်အဲ့အတွက်ကြောင့်ဒီမှာအနီရောင်လေးတားထားတယ်အနီရောင်စာလုံးလေးနဲ့ပြထားတယ်အချေအနီယာမှာအတန်ကိုမြင့်ပြီးတော့ strap map ပါတဲ့ပုံစံအတိုင်းဖတ်ပေးရမယ်။အဲ့လည်းအတွက်ကြောင့်မလို့သူဒီ feminine ဖြစ်ပေမဲ့လည်းသူ့ကို un နဲ့ပဲသုံးပေးရမယ်။ un acha နောက်တစ်ခုကကြတော့ aquila မြင်တာအရင်သိတာပါတယ်။ဘာလို့လဲဆိုတော့ရှေ့ဆုံးစကားလုံးရဲ့အပေါ်မှာသူက strap map လေးကိုထည့်ပေးထားတယ်။အဲ့လည်းမြင်းဆောင် sign လေးကိုထည့်ပေးထားတယ်။အဲ့အတွက်ကြောင့်အဲ့လည်းပုံမှာအတန်လေးကိုမြင့်ဖတ်ရပါမယ်။အကီလာလင်းယုံလင်းယုံက feminine စကားလုံးဖြစ်တယ်သူ့ကို una လို့မသုံးပါဘူးသူ့ကို feminine ဖြစ်ပေမဲ့လည်းအနေလင်းယုံငါတကောင်ပဲဖြစ်တယ်အနေဖြစ်တော့တက်ကြမလို့သူ့ကို un လို့ပဲသုံးမိရမယ်ခုနကစကားလုံးတွေကို adjective နဲ့ကလိုက်ရင်ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင် plural form အများပုံစံပြောင်းလိုက်ရင်ပဲဖြစ်ဖြစ်အဲ့လက်အခါမျိုးမှာဆိုလို့ရှင်တော့သူ့ရဲ့original feminine word ဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာကြားလို့ရှင်သူ့ကို una unas ဆိုပြီးတော့သုံးရမယ်ဥပမာ example အနေနဲ့ una buena aula အပေါ်မှာကြတော့ yoyo class ပေါ့နော် aula class yoyo class ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို un aula လို့သုံးတယ်အောက်မှာကြတော့သူက adjective ဖြစ်တဲ့ buena ကောင်းသောဆိုရဲဟာနဲ့သူကတွဲလိုက်တယ်တွဲလိုက်တဲ့အတွက်ကြောင့်မလို့သူ့ရဲ့မူရင်း feminine ပုံစံအတိုင်း una ကိုပြန်သုံးပေးရတယ်အဲ့အတွက်ကြောင့်မလို့ una buena aula ဖြစ်သွားတယ်နောက် example တစ်ခုကကြတော့ una pequeña acha ဒီနေရာမှာဆိုလို့ရှိရင် pequeña ကသေးငယ်သော acha ကကြတော့သူကပစိန်ပေါ့နော်ပစိန်ကိုပြောတာအဲ့တော့သူပြောချင်တာကသိငဲ့တော့ပစိန်ပေါ့ဒီလိုမျိုးခြေနေမျိုးမှာ adjective နဲ့တွဲလိုက်တဲ့အတွက်ကြောင့်မလို့သူ့ရဲ့မူရင်းဆွဲအချာရဲ့မူရင်းဆွဲ feminine form အတိုင်း una ဆိုပြီးတော့သုံးပေးရပါတယ်နောက် example တစ်ခုအကြတော့ unas aguilas ဒီနေရာမှာကြတော့သူက plural form s ကိုပေါင်းမိထားတယ်အဲ့တော့ aguilas လင်းရုံငှက်များ plural form ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့မူရင်းဆွဲ feminine
အတိုင်းဒီနေရာမှာ unas ကိုသုံးထားပါတယ်အဲဆိုလို့ရှင် un unos una unas တွေကိုဘာမှအသုံးပြုမလဲ to identify something တခုခုကို identify လုပ်တဲ့အခါမှာအသုံးပြုလို့ရတယ်ဥပမာဆိုလို့ရှင်လူတစ်ယောက်ကမေးလိုက်မယ်အဲ့ဟာဘာလဲအဲ့ဟာတိုက်ကနာကြီးအဲ့လိုမျိုးပြန်ဖြေရဲ့အခါမှာဖြစ်ဖြစ်ဒါမှမဟုတ်တရားကမေးလိုက်မယ်ဟဲ့အဲ့ဟာဘာလဲအဲ့ဟာထီးတဲ့ချောင်း es un paraguas အဲ့လိုပြန်ဖြေတဲ့အခါမျိုးမှာအသုံးပြုလို့ရတယ်ပြီးတော့ la papaya es una fruta အဲ့ဟာကြတော့ papaya က fruit တစ်ခုဖြစ်ပါတယ်အဲ့လိုမျိုးကိုအသုံးပြုပြီးတော့ပြန်ဖြေလို့ရတယ်နောက်တစ်ခုကကြတော့ to indicate quantity quantity ကိုဖော်ပြတဲ့အခါမှာအသုံးပြုတယ်ဥပမာဆိုလို့ရှင်ငါထီးတစ်ချောင်းလိုချင်တယ် necesito un paraguas ဒါမှမဟုတ်လို့ရှင်ငါခဲတန်းတစ်ချောင်းလိုချင်တယ် necesito un lápiz အဲ့လိုမျိုးတွေအခါမျိုးမှာအသုံးပြုတယ်သူက quantity ကိုဖော်ပြတဲ့အခါမှာပေါ့နော်နောက်တစ်ခုအရေးကြီးအမှတ်ထားရမှာကြတော့ unos ဒါမှမဟုတ်လို့ရှင် unas တွေကို quantity အရေးအတွက်နဲ့တွဲပြီးတော့တုံးလိုက်တဲ့အခါမှာကြာလို့ရှင်တော့ तू က around about ပေါ့နော် log cam အဲ့လိုပုံစံမျိုးဖြစ်သွားတယ်ဥမာ example အနေနဲ့ unas diez personas အဲ့ဒီအခါမှာဆိုလို့ရှင် diez က10ပေါ့နော် personas ကကြတော့လူ10ယောက်အဲ့ဒီအချိန်မှာ तू က unas နဲ့တွဲထားတယ်အဲ့ဒီအခါမျိုးမှာဆိုလို့ရှင်တော့လူ10ယောက်ကွတီမဟုတ်တော့လူ10ယောက် log လူ10ယောက်ခန့်အဲ့လိုပုံစံမျိုးဖြစ်သွားတယ်။ဒီဗီဒီယိုလေးကိုကြိုက်နေတတ်မယ်ဆိုလို့ရှင်တော့ like and share လေးလုပ်ပေးပါ။ပြီးတော့ Facebook page ဖြစ်တဲ့ Myanmar Spain Forum page ကို like and follow လုပ်ထားပေးပါ။ YouTube မှာဆိုလို့ရှင်တော့ Devil Dragon ဆိုတဲ့နာမည်နဲ့ channel ရှိပါတယ်။ Subscribe လုပ်ပေးဖို့ဖိတ်ခေါ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။